ပေါ့ပေါ့လေကိုပေါက်ကနေပြီးတော့ကိုအင်ကိုဒီစားလာပြီးတော့မှဇလန်းအကြောင်းပြောပြပါတယ်အာလိုအပ်မဲ့နေရာတော့ဒီကာရက်တာကဒီလိုရှိတယ်ကပြားဆရာတဲ့ငငယ်သမားလုပ်တဲ့လူတရားအာချမ်းသာတဲ့မိမနဲ့ရရတယ်သမီးလေးရှိမယ်မိဘတွေကရောက်ကစားဖြစ်တာကြောင့်မို့လို့သမီးလေးရဲ့အဲ့လိုစိုက်ကိုဖြစ်တယ်နောက်သမီးလေးကပြားရွတ်ပြမယ်ပေါ့အဲကပြားရွတ်တာတော့ပွိုင်ပေါ့လေအာအဲ့တော့ဟိုရန်စိတ်ဝင်စားဖို့ကောင်းတယ်ဒီဇက်ကဟိုကလေးတွေဇက်ဆိုပြီးဒီလေဟိုဇလန်းတင်ပြပုံကကိုပေါ့ဟိုတင်ပြသွားတာတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ ဒီတံမိုးလေးကိုတခြားဖန်တီးထားတဲ့အတွက်ဘုမောကိုကျေးဇူးတင်ပါတယ်ကျူလေးကဒီကားရဲ့အကြောင်းကိုပြောပြတယ်ပုံမီလေးတပုတ်ပြောတဲ့လူလိုပုံစံမျိုးလေးတော့ဖြစ်နေတာပေါ့နော်ကျူလေးအတန်နေနဲ့လည်းအများကြီးတယုတ်ဆောင်ရပါတယ်ကျူလေးလူကိုယ်တိုင်ရောအတန်နေရောတယုတ်ဆောင်ရတယ်နောက်ပြီးတော့ပေါ့နော်ဒီထဲမှာချစ်ချင်းမေတ္တာတရားဘလောက်ထိလေးနှက်တယ်ပေါ့မိဘရဲ့ချစ်ချင်းကဘလောက်ထိကိုတာသမီးဘုံမှာထိရောက်တယ်ဆိုတာလည်းပြချင်တယ်ပေါ့နော်ပရိသတ်တွေထင်ထားတဲ့နိုင်ငံရေးကားလည်းမဟုတ်ပါဘူးလို့နိုင်ငံရေးကိုအခြေခံတဲ့ချစ်ချင်းမေတ္တာတရားပေးစွမ်းတဲ့ကားမျိုးပါလို့ဟုတ်အော်နိုင်ငံရေးကားမဟုတ်ပါဘူးဒီကားကမိသားစုတွေမှာဖြစ်တတ်တဲ့အာတယောက်နဲ့တယောက်အတွေ့ခေါ်မတူကြတာလေးတွေအဲ့ဒီပြဿနာလေးတွေရဲ့နောက်ကျေးဇူးတရားကိုတည်တတ်ဖို့ရဲ့နောက်မိဘတွေကကိုသားသမီးရဲ့လိမ္မာရေးချရှိပညာတတ်ဖို့ရေးဟိုကျမ်းမာရေးရစာတာသမီးတွေရဲ့အစသာအရရဟာမိဘတာဝန်ယူရမယ်ဆိုတဲ့ပုံစံမျိုးလေးရဲ့မိဘရဲ့တုံသင်ဆုံးမမှုအောက်မှာချီးမြှင့်ရမယ်ဆိုတဲ့ဟာတွေရဲ့နောက်တငယ်ချင်း၃ယောက်ရဲ့အချစ်ချင်းလူငယ်တဘာဝအချစ်ချင်းလေးတွေကိုဟိုဖော်ကျူထားတဲ့ဇာတ်လမ်းတစ်ပုဒ်ပါကျိုးသားခဲ့ရတာကတော့ရိုက်တဲ့မရိုက်ခင်ကနေဟိုဝတ္ထုဇညွန်းစရေးပြီးတာနေအခုနောက်ဆုံးပရိုဂျူဆာရအောင်ရှာတဲ့ပရိုဂျူဆာတွေကိုဝတ္ထုတစ်ခုဒီပရိုဂျူဆာတိုက်ပြီးတိုက်ပေါ့နော်ဇာလိုက်ပြတဲ့အချိန်ကနေစပြီးတော့ရိုက်ဖို့ပရိုဂျူဆာနိယယနာနဲ့တွေ့တဲ့အချိန်ရိုက်ကူးတဲ့အချိန်ရိုက်ကူးပြီးသွားတော့လဲ post ပေါ့နော် post production မှာလဲအချိန်ချင်းအခါကာဒီကားလေးကိုအချောတဲ့မွန်မန်ရတာတွေရောအများကြီးပြင်ဆင်အချိန်ပေးခဲ့ရတဲ့ကားလေးပါဟုတ်ဟောအစတည်းကဒီနေရာမှာအဲတငယ်ချင်းနှစ်ယောက်ဂျားထဲမှာရှိမဲ့အဲတငယ်ချင်းနှစ်ယောက်ဂျားထဲကနေပုံတိုင်းအနေနဲ့နေပေးရမဲ့ဒါချိုမြင့်ရဲ့ကာရိုက်တာဆိုလို့ရှိရင်သူဒီအေးချမ်းချမ်းလေးရှိမဲ့သူမျက်နှာလေးကကြည့်လိုက်ရင်အေးချမ်းပြီးတော့နည်းနည်းလေးတငယ်တဲ့ပုံစံမျိုးလေးရှိမဲ့မျက်နှာပေါ့တခါမိမြင့်မှုကြတော့ပတ်စံချမ်းသာမယ်မာမယ်ထံမယ်ပေါ့အဲအဲ့ဒီလိုပေါ့ဟန်လင်းတန်းကတော့သူ့ယောက်ျားလေးလူငယ်ယောက်ျားလေးပြီးပြီးပေါ့ပေါ့ပြက်ပြက်နေတဲ့ချိန်မှာနေပြီးတော့တကယ်ဘဝအောင်တကယ်ဥဆောင်ပြီး striker လောက်အောင်အချိန်ကြတော့လေသူဒီအရင်တော့ပေါ်ဒီပေါ်စာနေခဲ့တာတွေပြောင်းပြီးတော့တကယ်မိသားစုအတွက်တကယ်အားကိုးရတဲ့သားတစ်ယောက်ဖြစ်အောင်ပေါ့အဲကြိုးစားခဲ့မဲ့အနေထားပေါ့ဒါတွေအားလုံးကိုအဓိကအကြံမြင့်ရကျွန်တော်ရုပ်တွေကိုအရင်ရွေးပြီးတော့မှကျွန်တော်လူကျင်တဲ့ကာရိုက်တာတွေဖြစ်အောင်ကျွန်တော်ကြိုးစားပြီးတော့အကွက်ချစီစဉ်ခဲ့တာပေါ့ဟုတ်စကားလေးရေးချက်ကောင်းပါလေပြီးတော့ဟိုအက်တင်တွေကိုလည်းအဲကောင်းကောင်းလေးကြည့်ရမယ်လို့ကျွန်တော်ထင်ပါတယ်မိမိမို့လည်းအက်တင်ကောင်းတယ်မိမိမို့လို့ဟိုဟိုယူသွားတဲ့ဟာဟိုချစ်သူမြင်သားနဲ့အဲ့လိုလေအဲဘာမှမသိတဲ့ပုံလေးနဲ့ကြည့်ရချစ်စရာကောင်းပါတယ်တကယ်လေဟို
ကောင်းပါလေအဲ့ဒီအားလုံးကောင်းပါလေဒီကားလေးကိုကြည့်လို့ရှိရင်လည်းဒါဒီကားလေးမှာဘ ഹു တုဒ္ဒတခုခုပညာတခုခုဒါမှမဟုတ်ရှင်နှမ်းမှာတခုခုခံစားရမယ်လို့တော့မျှော်လင့်ပါတယ်လာကြည့်ပါဆိုလည်းညီမဖိတ်ခေါ်ချင်ပါတယ်ရှင်လာပြီးကြည့်စီချင်ပါတယ်သူတို့ထင်တဲ့နိုင်ငံရေးကလည်းလုံးဝမဟုတ်ဘူးဆိုတာကိုလည်းပေါ့နော်လာကြည့်ပြီးတော့ကြည့်ပေးပါအောင်အားပေးပါအောင်လို့ပြောချင်ပါတယ်ရှင်